ချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘဝမခေစားသလိုင်းကနေကြိုဆိုပါရဗျာ။ဒီနေ့ကျတော့နုနော်ရွက်နဲ့ဝက်ယူဟင်းဝါချန်နီလေးကိုလက်မြဝေတာပါ။လေ့လာခြင်းနဲ့ချစ်တဲ့ငယ်ချင်းတို့အတွက်ချစားကြရအောင်နော်။ ဒါကကျွန်တော်တောင်းထားတဲ့ပစ္စည်းတွေပါဒါကကျွန်တော်ဝတ်ယူပါနော်ဈေးလေးတက်တာတယ်ဗျကျွန်တော်တို့အရင်ဆုံးနုနယ်ရွှေထားပါမယ်ဤကျွန်တော်တို့ရေဆေးပြီးတော့ရေဆေးထားပါမယ်နော်ဤကျွန်တော်တို့ငရုတ်သေးဆိုင်ထောင်းထားပါမယ်ဤ ကျက်သွင်ဖြူထဲပါမယ်ကျွန်တော်ကကျက်သွင်ဖြူအမွှာသေးသုံးထားလို့အခုမပါရပါဘူးနော်ဤကျွန်တော်ကျက်သွင်နေထဲပါမယ်โอเคဒါဆိုရင်ရပါပြီငရုတ်တင်နဲ့ကျွန်တော်တို့တစ်ချက်ကြရအောင်နော်အရင်ဆုံးကျွန်တော်တို့ဝက်အယိုးထဲပါမယ်ဤခုနကတော့ထောင်းထားတဲ့ငရုတ်တင်နဲ့ထဲပါမယ်ဤ ငပီးထဲပါမယ်ပြီးရင်ကျွန်တော်စားထဲပါမယ်ချုံမောက်ထဲပါမယ်ကြက်သားမောက်ထဲပါမယ်ပြီးနွဲ့မောက်ထဲပါမယ်ပြီးရင်စီနေငယ်ထဲပါမယ်ပြီးရင်ကျွန်တော်တို့တမအောင်နေပေးပါမယ်နော် Okay, ตมาตั้วพี่ส่วนนี้เราจะแท้ป่ะมั้ยอตาเจ็ดตัวเอาเราก็ยังแท้ป่ะเนี่ยโอเคอตาเราเจ็ดตัวพี่ส่วนนี้เราจะนุ่นหน่อยแท้ป่ะมั้ยเนาะ จริง ကြည့်ရင်ကျွန်တော်ကိုနှစ်သက်တက်လာပါတော့ချင်ငယ်ချင်းတို့ကြည့်ရင်ကျွန်တော်တို့ဖတ်ချက်ထားပါမယ်โอเคနုနယ်ရကျက်လာပြီဆိုရင်ကျွန်တော်တို့အကြာကြီးချက်ဆက်မလို့ပါဘူးเนาะချင်ငယ်ချင်းတို့ကြည့်ရင်ကျွန်တော်တို့မကြည့်ရေထဲပါမယ်မကြည့်ရေထဲပြီးရင်ကျွန်တော်တို့နည်းနည်းမှွေပေးပါမယ် ရင်ကျွန်တော်တို့အရတာနည်းနည်းမြည်ကြည့်မယ်နော်လိုတာထက်ထဲလို့ရပါတယ်ဗျချင်းငယ်ချင်းတို့တကယ်လို့အစဉ်ပြေပြီးဆိုရင်ရပါပြီချက်လို့လည်းအရန်လွယ်ပါတယ်ဗျစားလို့အရန်ကောင်းတဲ့အလွယ်ချက်နည်းလေးတစ်မျိုးပါနော်ဒါဆိုရင်ရပါပြီနုနယ်ရွက်ဝက်အယိုးဟင်းဝါချက်စားကြရအောင်နော်အခုလိုမျိုးဗီဒီယိုကောင်းတဲ့အထိကြည့်ပေးတဲ့အတွက်အရန်ကျေးဇူးတင်ပါတယ်ဗျ ตะคู่มาชินาก็ไลค์แชร์โฟลว์เล่าทับไปป่ะหรือต้องสู่ชิมมาเลยเปียนั่งวิดีโอเต็มมาเปลี่ยนโซมเลยเนาะชินิงเงินจินดูตะตา